Hello ဒီနေ့မှာတော့ချက်သိမ်းမြင့်နဲ့ချက်သွေးနဲ့ကိုစီပြန်လေးချက်ပါတယ်။ဒီမှာဥဆုံးချက်တော်ဖြူနေခြင်းထောင်းလာလေးကိုစီတက်မယ်ပေါ့နော်။စီတက်တဲ့ခါမှာကျမကပြည့်တော့တင်ရွယ်လေးပါတစ်ခါလေးထည့်ပြီးတော့တတ်တယ်ပေါ့နော်။အနံလေးမှုအောင်လို့ပြီးတော့မှစားစနွေးနေရတဲ့ဒီချက်သိမ်းမြင့်လေးတွေကိုထည့်လိုက်ပါတယ်။စီတက်တဲ့ခါမှာတစ်ခါလေးမဆလာလေးပါထည့်ပြီးတော့တတ်တယ်ပေါ့နော်။အဲ့ဒါကအနံလေးကိုပို့ပြီးတော့မှုေးစီပါတယ်။အရောင်လေးပိုလာအောင်လို့ငငပြိုင်အကြီးနဲ့အနောက်ကိုလည်းတစ်ခါလေးထည့်ပါတယ်။အရင်ဆုံးရေမထည့်သေးပဲနဲ့သူ့ထဲကအရည်လေးတွေအခန်းတော့အောင်ရေးလုပ်လိုက်တယ်ပေါ့နော်။ပြီးတော့မှရေနွေးလေးထည့်ပြီးတော့ဆက်ပြီးတော့ထည့်ပါတယ်။တစ်ခါလေးချက်သွေးလေးတွေပါထည့်လိုက်ပါတယ်။အနှစ်ကလေးပူရဖို့အတွက်ကိုရက်တော့အနီကျော်လေးတွေထည့်ပြီးတော့ချက်ပါတယ်။အဲဆိုလို့ရှိရင်အနှစ်ကြကြလေးနဲ့ပူပြီးတော့စားကောင်းတယ်ပေါ့နော်။ပြီးတော့မှအရသာပုံမှန်ဒီကတော့ခတ်လို့ရပါတယ်။နောက်ဆုံးစီပြန်လာတဲ့အခါမှာတော့မဆလာလေးထပ်ပြီးတော့အုပ်ပါတယ်။ကဲအခုဆိုလို့ရှိရင်တော့မှုေးပြီးတော့ဒါစားကောင်းတဲ့ချက်သိမ်းနေတဲ့ချက်သွေးရောချက်ထားတဲ့စီပြန်လေး